ရန်ကုန်မှာ73ဒီပြက်လက်နေလို့ဧပြီလ16ရက်နေ့ကနေစပြီး73ဒီရောင်းဆိုင်တွေကကားတွေကိုခွဲတန်းနေတာ73ဒီရောင်းချပေးနေတယ်လို့ရန်ကုန်မှာနေထိုင်သူတွေက DNA ကိုပြောပါတယ်။စီဆိုင်လိုက်ကားတစ်စီးကိုရောင်းချပေးတဲ့ခွဲတန်းမတူညီကြပါပဲ။စီဆိုင်အများစုကတော့ကားတစ်စီးကိုငွေကျပ်1000ဘူးသာရောင်းချပေးနေတာပါ။ဟုတ်တယ်စီရင်ပြက်နေတယ်။ကားတွေဒီ1000ဘူးပဲရတယ်။ရန်ကုန်မှာကိုကစီပေါက်စားကားတွေတန်ကိုမှာပဲကျန်တော့တယ်တဲ့။ဒီလိုပါမှာလေအန်ကိုတန်ကိုပါပဲစီပေါက်ကားကားရဲ့တော့ပူနေတန်းစီနေစီဆိုင်နေမှာလဲကားရဲ့တန်းစီလို့ရှိရင်ဒီစီးကိုတောင်းဖို့ပဲထည့်လို့ရတာ73စီပြက်လက်မှုအခက်ခဲကရန်ကုန်မှာသတင်းပတ်နှစ်ပတ်ကြာလောက်ကြုံတွေ့နိုင်တယ်လို့73စီလုပ်ငန်းလုပ်ကန်သူတွေကပြောပါတယ်ဒီဘက်မှာစီတိုလောင်တဲ့နေရာတွေမှာစီကအရန်နေနေတော့သူတို့ကအခုခွဲတန်းနဲ့ပြန်ပေးနေရတာကွာတိလားအရင်လိုကားတစ်စီးကိုများရောင်းလိုက်ရင်သူတို့ကပစ္စည်းအရန်ပြတ်သွားနိုင်လို့လေလောလောဆယ်ပဲပြတ်တာပါတအားကြီးပြတ်ဖို့တော့မရှိဘူးစိတ်ပူစရာတော့တိတ်မရှိဘူးဒါကြီးကတော့လေစီကိစ္စကတော့ဟိုပြက်တာကတော့မပြက်ဘူးတိလားရောက်တာကတော့ဒီမော်ရီကရောက်ဖို့ရှိနေတာတန်းစီနေတာပဲရှိတယ်အဲ့ဒါကတော့အများဆုံးနှစ်ပတ်လောက်ပါပဲနှစ်ပတ်လောက်ဆိုရင်တော့အဖြစ်ပါတယ်အဆင်ပြေသွားမယ်လို့ထင်တာပဲဒါတအားကြီးပြာပြီးလိုက်မထည့်နေနဲ့ရင်ကမပီကိုစင်ကူနဲ့မလေးရှားနိုင်ငံတွေက73စီတိုက်ရိုက်တင်ပို့ရောင်းချခဲ့ပေမဲ့ဆက်အနာသိမ်းပြီးနောက်ပိုင်းမြန်မာကိုပိတ်ဆို့အရေးယူတဲ့အနေနဲ့73စီတွေကိုမရောင်းတော့တာပါအဲ့ဒီနောက်မှာတော့တရုတ်ကသီးလင်္ကာကိုကြားကန်ထားပြီးပြင်လေရေကြောင်းကနေတဆင့်မြန်မာကို73စီတွေရောင်းချခဲ့တာပါသီးလင်္ကာမှာဗန္ဒာရေးခက်ခဲကြောင်ဒေဝါလီခံထားရလို့မြန်မာနိုင်ငံကို73စီတွေမတင်ပို့နိုင်တော့တာဖြစ်ပါတယ်ညနေ4နာရီဝန်းကျင်မှာတော့ရန်ကုန်မြို့တွင်က73စီဆိုင်ချို့ကပုံမှန်တိုင်းကက်သတ်မရှိ73စီတွေပြန်လေရောင်းချပေးနေတယ်ဆိုပြီးထုတ်ပြန်တာတွေလည်းရှိနေပါတယ်